$5စာပြီးတော့ PayPal နဲ့ထုတ်လို့ရမယ် Prime Opinion PayPal အကောင့်မရှိဘူးဆိုရင်လည်းထုတ်လို့ရပါတယ်မြန်မာနိုင်ငံသုံးမှတ်ဆိုလည်းရပါတယ်တခြားနိုင်ငံသုံးမှတ်ဆိုလည်းအဆင်ပြေတယ်ဒီဗီဒီယိုမှာတော့ Prime Opinion application ကို Play Store ကနေပြီးတော့ဘယ်လိုမျိုး download ဆွဲရမလဲဘယ်လိုမျိုးသုံးရမလဲ PayPal နဲ့ဘယ်လိုမျိုးထုတ်ရမလဲဆိုတဲ့အပိုင်းတွေကိုပြောပြသွားမှာဖြစ်ပါတယ် Prime Opinion ကိုတော့ဒီ Play Store မှာဒီတိုင်း download ဆိုရင်တော့ဒါလုံးဝအတွေ့မှာမဟုတ်ဘူးဒါ VPN ခံပြီးတော့ down ပေးရပါမယ် VPN ကိုတော့သင်ပြတဲ့ VPN ကိုသုံးပါဒီဗီဒီယိုမှာတော့ဒါ Expert VPN ကိုသုံးထားပြီးတော့region မှာတော့ထိုင်းကိုဒါချိတ်ထားပါတယ် VPN ချိတ်သွားပြီဆိုတာနဲ့ဒီ Play Store ကိုပြန်ပြီးတော့ဒါရှင်းပေးဖို့လိုပါတယ်တစ်ချက်ထောက်လိုက်မယ်ဒီ iMotion လေးကိုဝင်လိုက်မယ်ဝင်လိုက်ပြီးတော့ဒီ storage usage ဆိုတဲ့ထဲကိုထပ်ပြီးတော့ဝင်လိုက် clear data ဆိုတဲ့ထဲကိုထပ်ပြီးတော့ဝင်ပေးလိုက်ပါ VPN လေးချိတ်သွားပြီး Play Store ကိုလည်းရှင်းပြီးသွားပြီဆိုရင်တော့ဒါ Play Store ကိုပြန်ပြီးတော့ဝင်လိုက်ပါ Play Store ကိုဝင်လိုက်တဲ့အချိန်မှာအောက်မှာ King ရဲ့ app ရဲ့ offer ရဲ့ access ပေါ်ပြီးဆိုတော့ဒါ Prime Opinion ကိုစပြီးတော့ဒါရှာလို့ရပါပြီဒီ search bar နေပြီးတော့ဒါ Prime Opinion ဆိုပြီးတော့ရှာလိုက်ပါရှာလိုက်မယ်ဆိုတော့ဒါခုလိုမျိုး application ကိုတွေ့ပါလိမ့်မယ် application ကိုဒါ download လိုက်ပါPrime Opinion application ကို download ဆွဲပြီးသွားပြီဆိုရင်တော့ဒါ VPN ကိုပြန်ပြီးတော့ဒါဖြုတ်ပေးဖို့လိုပါတယ်ဒီ application က VPN ခံပြီးတော့သုံးမှဆိုရင်ဒါသုံးလို့မရပါဘူးနောက် Prime Opinion တွေကိုဒါဝင်လိုက်ပါမယ်ဝင်လိုက်ပြီးတော့ဒီမှာ account sign ကလုပ်ပေးဖို့လိုပါတယ်အခုမှရှိတဲ့ Gmail email ကိုဒါရိုက်ထည့်လိုက်ပါ continue ကိုဒါနှိပ်ပေးလိုက်ပါနောက် password ထားပေးဖို့လိုပါတယ် password မှာတော့ကိုယ်အဆင်ပြေတဲ့ password ကိုထားပေးလိုက်ပါဒီအကွက်မှာအမှန်ချက်ကလေးချစ်ပေးဖို့လိုတယ် continue ကိုနှိပ်လိုက်ပါကိုထည့်ခဲ့တဲ့ mail တွေကိုကုတ်ပို့ပေးပါလိမ့်မယ်အဲ့ဒီကုတ်လေးလုံးကိုဒီမှာဖြည့်ပေးဖို့လိုပါတယ် Prime Opinion နေပြီးတော့ mail ဝင်လာပါလိမ့်မယ်ဒီ mail တွေကနေပြီးတော့ဒီကုတ်လေးလုံးကိုဖြည့်ပေးဖို့လိုပါတယ်4893ကိုဖြည့်ပေးလိုက်ပါ login ကိုနှိပ်လိုက်ပါအကောင့်ကို sign ကလုပ်တာနဲ့ point $100တန်းပြီးတော့ welcome bonus အနေနဲ့တန်းပြီးတော့ဒါရပါတယ်ပထမဆုံးဖြည့်ရမယ်စာပေကိုဖြည့်နိုင်မှဒီ application ကိုဆက်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်ဘယ်လိုဖြည့်ရမလဲဆိုတာကိုပြောပြပေးပါမယ်ဒီနောက်တစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါstat တဲ့စာပေကိုနှိပ်လိုက်မယ် yes I am living in the United States ဆိုတဲ့ဒီအပေါ်ဟာကိုယူပေးလိုက်ပါအောက်ကဒီမြားကိုတစ်ချက်ထပ်ပြီးတော့နှိပ်ပေးလိုက် English Spanish မှာတော့ English ကိုယူလိုက်ပြီးတော့အောက်ကမြားကိုတစ်ချက်နှိပ်ပေးလိုက်မယ်နှိပ်ပြီးတော့ဒီမှာကိုယ့်ရဲ့မွေးနေ့ကိုထည့်ပေးရဖို့လိုပါတယ်မွေးနေ့ရောက်တဲ့အမှန်မဖြစ်လေရတယ်ဒါအဆင်ပြေတဲ့မွေးနေ့ကိုထည့်ပေးလိုက်ပါပြီးတော့ဒီအောက်ကမြားကိုတစ်ချက်ထည့်ပြီးတော့နှိပ်ပေးလိုက်မယ်နှိပ်လိုက်ပြီးဆိုတော့ယောက်ျားလားမိန်းမလားမေးတယ်ဆိုတော့မေးကိုပဲနှိပ်လိုက်မယ်ကိုမြားကိုတစ်ချက်နှိပ်လိုက်မယ်မစစ်ကုတ်ထည့်ခိုင်းနေပေါ့နော်ကိုကအမေရိကန်လို့ရေးထားဖြစ်တဲ့အတွက်ဒါအမေရိကန်မှာရှိတဲ့မြို့တစ်မြို့ရဲ့ဒါစစ်ကုတ်ကိုထည့်ပေးဖို့လိုပါတယ်စစ်ကုတ်ထည့်နေရမှာဘာထည့်မှမသိဘူးဆိုရင်တော့ဒါဖုန်းထဲမှာရှိတဲ့ browser တွေကိုဝင်လိုက်ဒီ search bar နေပြီးတော့ United States address ကိုရိုက်ချလိုက်ပါဒီအပေါ်ဆုံးကတွေ့တဲ့ link တွေကိုတစ်ချက်ဝင်လိုက်မယ်ဝင်လိုက်ပြီးတော့ဒီမှာမြို့တစ်မြို့ရဲ့စစ်ကုတ်ထွက်လာပါလိမ့်မယ်ဒီစစ်ကုတ်ကိုထည့်လိုက်မယ်ဆိုရင်ဒါရပါတယ်993မှာအောက်ကမြားကိုနှိပ်ပေးလိုက်ပါအဲဒီမှာဆိုရင် congratulation ဆိုပြီးတော့ participate ဖြစ်သွားပါပြီဆိုတော့ကျွန်တော်တို့ကဒီစာပေကိုစပြီးတော့ဖြည့်ရပါမယ်စာပေဖြည့်ရမယ့်အချိန်ကဒါ2မိနစ်ရှိတယ်သူပြောထားပါတယ်ကျွန်တော် participate ကိုနှိပ်လိုက်ပါမယ်ဒီခုနေရာတော့ကိုအဆင်ပြေသလိုထည့်လို့ရပါတယ် okay ကျွန်တော် next ကိုနှိပ်လိုက်ပါမယ်ပြီးတော့အပေါ်ဆုံးတစ်ခုရွေးလိုက်မယ်ပြီးတော့ဒီ high school ရွေးလိုက်မယ်ဒါကတော့ကိုအဆင်ပြေလို့ထည့်လို့ရပါတယ်ဘယ်ဟာဖြစ်ဖြစ်သိပြီးတော့ဒါအရေးမကြီးပါဘူးဒါအမြင်ဆုံးဒါထည့်လိုက်ပါတော့အမြင်ကောင်းလို့โอเคဒီမှာဘယ်နေရာသွားခြင်းလဲဆိုပြီးတော့ဒီမေးခွန်းနေရာမှာလည်းကိုအဆင်ပြေတာကိုထည့်ပေးလိုက်ပါ complete ဖြစ်သွားပါလိမ့်မယ် congratulation ဖြစ်သွားပါပြီဒီပထမဆုံးစာပေကိုဖြည့်ရတဲ့ဒီမှာ point 20ရပါတယ်ကျွန်တော် complete ကိုနှိပ်လိုက်မယ်โอเคဒါအောင်နှိပ်လိုက်ပါမယ်။ဟိုမှာမြင်ရတာကကျွန်တော်ခုန welcome bonus 100ရဲ့ခုနဖြည့်လိုက်တဲ့ point 20ဆိုကျွန်တော်တို့ကဒီမှာ point 120စပြီးတော့ရတယ်။ဒီစာပေတွေကိုလည်းကျွန်တော်တို့ကဒီမှာဖြည့်မယ်ဆိုရင်လည်းဒီမှာအများကြီးလိုက်ဖြည့်လို့ရပါတယ်။ဒီဘက်ကဆိုရင်ဒါ best match ပေါ့တဲ့အကောင်းဆုံးစာပေတွေဖြစ်တဲ့တကယ်လို့ကိုကအချိန်အများကြီးမပေးနိုင်ဘူးဆိုရင်လည်းဒီဘက်မှာ short စာပေဆိုတာရှိရဲ့ဒီ short စာပေလေးတွေကိုဒါဖြည့်လို့ရပါတယ်။ point တွေရဖို့အတွက်စာပေကိုရွေးချယ်တဲ့အခါမှာတော့စာပေတစ်ခုမှာလူဘယ်နှယောက်ဖြည့်ထားတယ်ဖြည့်ထားတဲ့လူတွေကဒီစာပေကို rating ဘယ်လောက်ပေးထားလဲဆိုတာကိုကြည့်ပြီးတော့ကျွန်တော်တို့ကစာပေကိုရွေးချယ်ပြီးတော့ဖြည့်ရမှာဖြစ်ပါတယ်ဒီပထမဆုံး25 point ပေးတဲ့စာပေမှာဆိုရင်အယောက်150ဖြည့်ထားတယ် rating က5 star ပေးထားတယ်ဆိုတော့ဒီလိုစာပေမျိုးကဖြည့်သင့်ပါတယ်တကယ်လည်း point ရပါတယ်အချို့စာပေတွေမှာဆိုရင်လူဘယ်နှယောက်မှဖြည့်ထားတာမရှိပါဘူးဒီစာပေဆိုရင်တော့ point 40ပေးတယ်အောက်မှာလည်းဒါတယောက်မှလည်းဖြည့်မထားဘူး rating နဲ့ပေးမထားပါဘူးဒီလိုစာပေဆိုရင်ဒါမဖြည့်တာကောင်းပါတယ်အချိန်မရဘူးဆိုရင်တော့ဒီဘက်က short စာပေတွေမှာအချိန်တူတူနဲ့ဖြည့်ရမယ်စာပေတွေရှိပါတယ်ပထမဆုံးစာပေရဆိုရင်ဒီမှာ58ယောက်ဖြည့်ထားတယ်5 star နီးပါးရှိပါတယ်21 point ပေးတဲ့အချိန်အပြင်တော့9မိနစ်ရှိပါတယ်တချို့စာပေတွေကတော့ဖြည့်မယ်ဆိုရင်တန်းပြီးတော့ဖြည့်လို့ရတယ်တချို့စာပေတွေကတော့မဖြည့်ခင်မှာမေးခွန်းအနေနဲ့မေးပါတယ်အဲ့ဒီမေးခွန်းတွေကိုကိုကအဆင်ပြေပြေဖြည့်နိုင်မှာဒီစာပေမှာပါဝင်ခွင့်ရမှာဖြစ်ပါတယ်တကယ်လို့ပေါင်ခွင့်မရဘူးဆို unfortunately ဆိုပြီးတော့ sorry ဆိုပြသွားတယ်ဒါဆိုတော့စိတ်မပူပါနဲ့တခြားစာပေတွေကိုရွေးချယ်ပြီးတော့ဒါဖြည့်လို့ရပါတယ်
point တွေရဖို့အတွက်ဒီစာပေးဖြည့်ထားပြီးတခြား point ရတဲ့နေရာကတော့ refer လုပ်တာဖြစ်ပါတယ်ဒီ more ဆိုတဲ့နေရာကိုတစ်ချက်နှိပ်ပေးလိုက်ပါ refer reference ဆိုတဲ့နေရာကိုတစ်ချက်နှိပ်ပေးလိုက် copy ယူရမယ့် link ရှိပါတယ် you link instruct ဆိုတာကိုတစ်ချက်နှိပ်ပေးလိုက်ပြီးတော့ဒီမှာ copy ယူလိုက်ပါဒီ link ကိုကိုယ်အဆင်ပြေရနဲ့ share လိုက်ပြီးတော့ application ကို download ဆွဲပြီးတော့ကိုယ့်ရဲ့ code ကိုဖြည့်ပေးဖို့လိုပါတယ်ကိုယ့်ရဲ့ code ကလည်းဒီမှာ copy code ရှိပါတယ်ဒီ code ကိုဖြည့်ပေးဖို့လိုပါတယ်ဒီ code လေးကိုလည်းသူ့ကိုဒါ copy ပေးလိုက်ပါဘယ်မှာဖြစ်ရမှာလဲဆိုတော့ဒီ back တစ်ချက်ပြန်ထွက်လိုက်ပြီးတော့ဒီ mode ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ဒီအောက်မှာ random bonus code ဆိုတာရှိပါတယ်ဒီနေရာမှာခုနကိုယ့်ရဲ့ code ကိုသူ့ကိုဖြည့်ခံလိုက်ပါဒါဆိုတော့ကိုက 10% bonus ရပါမယ်ဒါပေမဲ့ဒီ 10% bonus ကတန်းပြီးတော့ရမှာမဟုတ်ပါဘူးဒီမှာလည်းသူအကုန်ရှင်းပြပေးထားတဲ့ refer friend နဲ့မှာသူကဒီကိုယ့်ရဲ့ code ကိုဖြည့်ပြီးတော့ account ကို sign ရလုပ်မယ်လုပ်ပြီးတော့သူက 10% commission ကိုပဲရှင်းမှာရမှာဆိုတော့သူက all survey ဒီ complete ပေါ့နော်ဒီ survey အကုန်လုံး complete ဖြစ်သွားချိန်မှာကိုက 10% ရမှာဖြစ်ပါတယ်ဒါပေမဲ့ဒါတိတ်ပြီးတော့မပြေပါဘူး short survey တွေဒီ best match survey တွေကိုဖြည့်လိုက်မယ်ဆိုတော့ဒါ point ပို့ပြီးတော့ရပါတယ် survey တွေဖြည့်ပြီးတော့ point 9ရမယ်ဆိုရင်ဒါ$5စပြီးတော့ရမယ်$5ရပြီဆိုတော့ဒါ PayPal နဲ့စပြီးတော့ထုတ်လို့ရပါတယ် PayPal နဲ့ထုတ်ဖို့အတွက်ဆိုတော့ဒီမှာ chain reward ဆိုတဲ့နေရာလေးကိုတစ်ချက်ဒါနှိပ်ပေးလိုက်ပါနှိပ်လိုက်ပြီးတော့ဒီမှာ PayPal ဆိုတဲ့နေရာလေးတွေ့ရဒါ PayPal ကိုတစ်ချက်နှိပ်ပေးလိုက်မယ်ဒီမှာ$5အနည်းဆုံးထုတ်လို့ရဖြစ်တဲ့အတွက်ဒါ$5ကိုယူလိုက်မယ်ပြီးတော့ဒီမှာ select လုပ်ပေးလိုက်ပါမယ်ဒီအကောင့်ကတော့ point 120ပဲရပါသေးတယ် point 900ပြည့်ဖို့တော်တော်လေးကိုလိုသေးတယ်ဒီ survey တွေကိုဖြည့်ပြီးတော့ point တွေကိုစုရပါလိမ့်မယ်အကယ်၍ဒါ point 900ရပြီဆိုတာအခုလိုမျိုးဒီ claim ဆိုတာလေးပေါ်လာပါလိမ့်မယ် claim ကိုဒါနှိပ်လိုက်ပြီဆိုရင်တော့ဒါကို account register လုပ်ခဲ့တဲ့ email တွေကို$5ရောက်သွားမှာဖြစ်ပါတယ်ဒီကို$5ရောက်လာပြီဆိုရင်တော့ကိုမှ PayPal account ရှိရဆိုရင်တော့ PayPal account နဲ့ login ဝင်ပြီးတော့$5ကိုယူလို့ရတယ်ကိုမှ PayPal account မရှိဘူးဆိုရင်တော့ရှေ့မှာ beautiful လုပ်ပေးထားတယ်အဲ့ဒီနေ့တိုင်း$5ကိုရပါတယ် description မှာလင့်ချပေးထားပါတယ်